မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဩဂတ်စ်လ5ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line 26မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမေပါဒီနေ့သတင်းတွေထဲမှာတော့ဂရီနီမှာလက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ဇူလိုင်လအတွင်းအရက်သား12ယောက်သေဆုံးခဲ့ပါတယ်။မုံမြို့နယ်ဒေကိုစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ထည့်တာကြောင့်ចောင်းသားတစ်ယောက်နဲ့အမျိုးသမီးတစ်ယောက်သေဆုံးခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ချင်းပြည်နယ်တောင်ပိုင်းကိုစစ်ကြောင်းနှစ်ခုနဲ့ရဲတပ်တစ်ပတ်နှစ်ပတ်ကျော်အကြာစစ်ကြောင်းထိုးနေတဲ့အတွက်ကံပက်လက်ကစစ်ပေးရှောင်တွေဘလို့အခက်အခဲတွေနဲ့တွေ့နေရပါသလဲ။ကချင်ပြည်နယ်မန်စီမြို့နယ်မှာစစ်ကောင်စီတပ်ကိုပစ်စည်းသွားပို့တဲ့လူ၃ယောက်ကဘလို့မျိုးပျောက်ဆုံးသွားတာလဲဆိုတာနဲ့စစ်ကောင်စီလက်ထက်ကြီးမြင့်လာတဲ့ကုံစင်းနှုံးတွေကအင်ရှင်မတွေကိုဘလို့မျိုးတက်ရောက်စေတယ်လဲဆိုတဲ့အကြောင်းတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ဂရီနီပြည်မှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုလက်နက်ကြီးပစ်ခတ်မှုနဲ့အရက်သားတွေကိုတပ်ဖြတ်မှုတွေကြောင့်ဇူလိုင်လတလအတွင်းအရက်သား12ဦးသေဆုံးခဲ့ပြီး22ဦးထိခိုက်ဒဏ်ရာရှိခဲ့တယ်လို့ဂရီနီအမျိုးသားကာကွယ်ရေးတပ် KNDF ကဒီကနေ့ဩဂုတ်လ5ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။လေကြောင်းတိုက်ခိုက်မှုကြောင့်အသက်17နှစ်အရွယ်ကလေးငယ်တဦးအပါအဝင်အရက်သား4ဦးသေဆုံးပြီး10ဦးဒဏ်ရာရရှိခဲ့ပါတယ်။လက်နက်ကြီးပစ်ခတ်မှုကြောင့်လည်းအရက်သားပြည်သူ2ဦးသေဆုံးပြီး14ဦးထိခိုက်ဒဏ်ရာရရှိသွားတယ်လို့သိရပါတယ်။စစ်ကောင်စီစစ်ကြောင်းထိုးတပ်ဆွဲတဲ့နေရာတွေမှာအရက်သားတွေကိုဖမ်းဆီးတပ်ဖြတ်တာတွေကဇူလိုင်လအတွင်း9ဦးတပ်ဖြတ်ခံခဲ့ရတယ်လို့လည်းဆိုပါတယ်စစ်ကောင်စီတပ်ကကြားပြည်နယ်ထဲကိုတလအတွင်းလေကြောင်းတိုက်ခိုက်မှုအကြိမ်ကြီး42ကြိမ်ပြုလုပ်ခဲ့ပါတယ်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ပျက်စီးခဲ့ရတဲ့အရက်သားတွေရဲ့နေအိမ်73လုံးပါတာရဲ့ဆောက်အုံ1လုံးဈေးပေးခန်း1လုံးစာတင်ကျောင်း1လုံးပျက်စီးခဲ့တယ်လို့ဆိုပါတယ်ကရင်မျိုးသားအစည်းအရုံး KNU မုံမြို့နယ်တဲကိုစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုတွေကြောင့်ចောင်းသားတယောက်နဲ့အမျိုးသမီးတယောက်ဒေဆုံးသွားပြီးဒေသခံပြည်သူ၃ယောက်ထိခိုက်ဒဏ်ရာရရှိသွားခဲ့တယ်လို့ KNU ဘဟုကသတင်းထုတ်ပြန်ပါတယ် KNU တပ်မဟာ၃မုံမြို့နယ်အခြေစိုက်စစ်ကောင်စီရဲ့ခမရ599တပ်ရင်းကနေဩဂတ်လ၂ရက်နေ့ညနေပိုင်းမှာမွေတွဲရွာတဲကိုလက်နက်ကြီး၃လုံးပစ်ခတ်ခဲ့တဲ့အတွက်နေအိမ်တစ်လုံးပေါ်ကြားရောက်ပောက်ကွဲခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်စစ်ကောင်စီကပစ်လိုက်တဲ့လက်နက်ကြီးကြားရောက်ပောက်ကွဲမှုကြောင့်နေအိမ်တွင်းမှာရှိနေတဲ့အသက်6နှစ်အရွယ်ကလေးတစ်ယောက်အပါအဝင်ဒေသခံ၃ယောက်ထိခိုက်ဒဏ်ရာရရှိသွားပါတယ်အသက်38နှစ်အရွယ်အမျိုးသမီးတစ်ယောက်ကတော့နေရာမှာပဲသေဆုံးသွားခဲ့တယ်လို့ KNU ရဲ့ထုတ်ပြန်ချက်ကပြောဆိုထားပါတယ်စကိုင်းတိုင်းကလေးမြို့တောင်ဖီလာရက်ွက်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကလူထုတွေကိုစောင့်ဆိုင်စစ်ဆေးငွေကြေးတောင်းခံနေစဉ်ပြစ်ခတ်တိုက်ခိုက်ခံရပြီး၄ဦးသေဆုံးသွားတယ်လို့ဒေသခံတွေကခွန်နုံသွန်တည်င်းဌာနကိုပြောပါတယ်။ဩဂုတ်လ၃ရက်နေ့မနက်ပိုင်းတုန်းကတောင်ဖီလာရက်ွက်အထက်ကနှစ်ကျောင်းအနီးမှာလူထုကိုစောင့်ဆိုင်စစ်ဆေးနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုချင်းပြည်တုကာကွယ်ရေးတပ်ဖွဲ့တွေကမိုင်းခွဲတိုက်ခိုက်ခဲ့တဲ့အပြင်ဝင်ရောက်တိုက်ခိုက်မှုလည်းတပြိုင်တည်းပြုလုပ်ခဲ့တာပါတိုက်ခိုက်ခံရတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာလမ်းသွာလမ်းလာတဲ့တိရခန္ဓုထုကားနဲ့ဆိုင်ငယ်တွေကိုစောင့်ဆိုင်ငွေကြေးတောင်းခံနေတဲ့တပ်ဖွဲ့တွေဖြစ်တယ်လို့လည်းတိရခန္ဓုကပြောပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာကလေးမြုပ်ပေါ်လမ်းသွာလမ်းလာတဲ့တိရခန္ဓုထုတွေရဲ့ကားနဲ့ဆိုင်ငယ်တွေကိုနေ့တိုင်းလိုလိုစောင့်ဆိုင်စစ်ဆေးမှုတွေပြုလုပ်ပြီးငွေကြေးညှဉ်းယူနေတာတွေနေ့စဉ်ပြုလုပ်နေတယ်လို့လည်းပြောဆိုနေကြပါတယ်ရှမ်းပြည်မူဆယ်မြို့နယ်အတွင်းစစ်ကောင်စီတပ်နဲ့တအန်းပလောင်မျိုးသားလွတ်မြောက်ရေးတပ်ဖွဲ့ TNLA တို့ကြားကထိတွေ့တိုက်ပွဲတွေဩဂတ်စ်လဇန်ပိုင်းကစပြီးတော့ဒီကနေ့အချိန်ထိဇက်တိုက်ဖြစ်ပွားနေပါတယ်။ဩဂတ်စ်လ၄ရက်နေ့မနေ့ကညပိုင်းအထိတိုက်ပွဲတွေမူဆယ်မြို့အနီးပတ်ဝန်းကျင်မှာဖြစ်ပွားနေတယ်လို့မူဆယ်ဒေသခံတွေကရှမ်းတန်တော်စင်ကိုပြောပါတယ်။ဩဂတ်စ်လ၂ရက်နေ့တုန်းကမူဆယ်မြို့နယ်ဆယ်လန့်ကျေးရွာအုပ်စုမှာနှစ်ဖက်တက်တိုက်ပွဲကြားစစ်ကောင်စီတပ်ဖွဲ့ဝင်နဲ့ပြည်သူ့စစ်တပ်ဖွဲ့ဝင်ရုပ်အလောင်း၁၀လောင်းအပြင်လက်နက်ခဲယံအများပြားကိုလည်းသိမ်းဆီးနိုင်ခဲ့တယ်လို့ TNLA တပ်ဖွဲ့ကထုတ်ပြန်ပါတယ်။သိမ်းဆီးရမိခဲ့တဲ့လက်နက်ခဲယံတွေကတော့ RPG တလက် RPG 7ဘုံးတီအလုံး20 MA1 တလက် AK81 တလက် 60 မမဒေါင်တစ်ခု81မမဒေါင်တစ်ခု81မမဘုံးတီအလုံး40ဆက်လက်တလက်
จีจังหารองเท้าสะตัวยีสะจีตะลงเนี่ยจะช้าเสียต้องส่องพิสีอันยาวมีป่าวเวเนลุเทียนาลีจะพยายามทบยามาเร่สิ่งเก่าสิ่งเดิมกูกูและเอาขันข้ามายาลีนิตรงเนี่ยอเมนิสิ่งยี่กูเกมูทานาจูและเอาขันข้าลายนิชาวดีลีนิตรเนี่ยนำคำยูมาปีดูสิ่งบุบเอาเองอันเนี่ยจูรู้กันดีเนี่ยลีเดิมหาเดล่าขันจะดูเนี่ยได้เปรียบเทียบว่าเกล้าบ้าจุลัยลันนั่นเสตตรงเนี่ยนี่ออกัสลันเนี่ยนี่ที่ดีเนี่ยลีเดพูนเนี่ยสิ่งเก่าสิ่งเดพูรู้จ้าใจบัวเจ๋งยิ่งสู้ๆบางกูเจ๋งพี่บัวเคบีเอรีใจบัวรีเดมาร์โรเสกังสีเนปิดูเสจพัวเวนนั่นสังอายาตีส่งบิโรนั่นสักคนยาวทายายาชิเกบาร์เอมวยจีมูจังกับชิมีเนมูกังมีโอกาน้ำกังช่างยินเนน้ำยินช่างยินหาสุยินยินมาเนียวชินีบีพี่เดดเวกันนี้เนมีเนงไปมาเนทันจาได้ปิดูเรอทุตติบิวเนทันจาโพเนบิดอมูลีวัตตาเนสลับเบด้านยุนจาเยมูอุสีธานากาทุบยันทาบาเรโอโกลาเลียนิญญาช่างนายเชิงตั้งถวาเชียน้ำกังช่างยินหาสุยินยินมาช่างยาซินดีมีดาเอาตะเปล่ามาเยาวชินีบีพี่บีน้ำยินช่างยินการโรสุยินยินมาช่างยาซินดีมีดาอัตเถจะเซซินิมิดาจอลุนีบีโลโซบาเรเอดิช่องเยรุฮาน้องในแย่ตื่นถ้ามามีนเตล่าในแดดด้วยอธุตติปิวชาพูนีบีดอมโอลีวัตตาเนสลาบิดานยุนจายมูอุสีธานากาตติปิทุบยันทาบาเรยีเตล่าแดดด้วยมูกามิอัตวินชีกันนี้เนมีเน่งไปมาเนทันจารีเดระคันปิดูเรียนีเองเดชูเปียสีตัวบีเดชูนีเองด้วยการอเย็นนิมยุนีเซพิบาเรกบ้าที่น้าเซงเกียร์ละการอ B N I Radio เย่นี่เซงตระเห็นซีเซมเอพี่ป่าเร่ที่ซีเซงของเรานี่เซงยิ่งมาสนอเจงยักคนนายสังอามินิกันเองคนนายคุยที่สังอามินิจะทุเรียนตัวมาพี่ป่าเร่คุณสับปิดเรื่องวารีกูเต็นสับปิดตัวมาบาดเช่นพี่เนี่ยต่างไปกูเสียใจในใจเนี่ยนับนี้ว่าจะเสจังทมูจังเสบิชาวเนียร์ดีด้าแข่งทั้งชีฮะยี่บอกุญยูรีโลอันนี้เสพเฉพาะเลยและชีเชนที่นี้ยังมีนายตีเร่ดีด้าแข่งจะทำงานอย่างเราก็แค่แค่บางส่วนเนี่ยจงด้วยเนียร์เสพเฉพาะเลยที่จะเอาพิจารณาเราคนนู้นตรงตัวเองชนะก็สไลด์ประกอบกับตัวเองไปปุ๊บทับไปเลยเอ้ยอะไรเอาวันจันทร์เนี่ยเสจังนะจังฮะสไลด์ล่าเลยแข่งกันชิมบีเนี่ยกำเป็นเลี้ยงอยู่เนี่ยเด้งสาดินเสจังทุกข์ก็จังชิมกุญเนี่ยเสก็ดีด้าแข่งทั้งชีฮะสไลด์ล่าสังเกตการ์โอ้ยส่งความทุบีนี่ยาเรนุกับเปลี่ยนมือเนี่ยพี่ดูโอชูยเอพ่อมาสิ่งของกุญย์ตาวันกันก็เปลี่ยวไปเองอะคุณล้อล้อแล้วมาจากรอจันทร์รอน้องสีกันนี่กับเปลี่ยนมือเนี่ยจริงจริงอยู่กูนั่งสักคนที่เราไปเลยแล้วก็ตัวเลยจริงมาแต่พี่ยี่บ่แน่จังบ่ว่าอันช่างมาเราสิ่งของอะไรล็อกสีเดียอะมันก็ต้องท่องวันจันทร์ล็อกสีมันจะช่วยจะเนเน่ล้านเนเน่เนเน่ลีล้านเนี่ยจะรอคุณจริงจริงมีทางเนี่ยมีทางบ่เนาะแต่ก็แน่นอนจ้าเลยว่าอะไรทั้งว่าอะไรเราชีวะเลยแต่ยี่บอันนี้เนี่ยเราจะมาดูล้อเสียมาอีกแน่ที่จ้องทุเรศตัวกูช่องนี้เสียงนี้มาเราแฟนซีซ่าจ้าละแบบปอนอ่ะอะไรยี่บอลูอาจจะชีวะบ่ไอ้ที่เสียงนี้เด้แต่ชุดเด็ดกันด้วยฮะตัวเรามาแต่ละแบบด้วยเนี่ยโมบีนี่จ้าตัวลูแต่ชุดก็กูยินเชนเนี่ยจ้าบาร์เองแต่ชุดเสบิชาวนี่ฮะนี่เสียจีวารีมาเสียชาวนี่จ้าเรนลูสูบาร์เองไอ้ที่เสบิชาวนี่เป็นลุงเกดนั่นเองขังเกเรกามีโอกาสนี่เสียชาวนี่จ้ายาเร่พี่ดูชอบทำขังฮาเล่สาวเนี่ยเคเครีจงด้วยเนี่ยปีดูด้านซ้ายน่ะกูยินด้วยลูอันนี่บาร์เองกูเชื่อมาเสบิชาวพี่ดูด้วยเดนพี่นามูด้วยพี่มีอะไรตัวลูเสียว่ากูยินด้วยเลยลูอันนี่เดนลูกำเป็นเลยตัวลายยาสูด้วยกับพี่บาร์เองลำเป็นสุดเลยเคเครมูด้วยจ้าดีด้านกันพี่ดูด้วยเนี่ยเสบิชาวนี่พี่นามูเดซี่ด้วยมุดียาเดวูโลสวาเรงกัมเปเลมิโอเนเดกามาสวาติมอชองไลน์ดอกดูลาวมันทองซาเรจิวากาปีดูรินเนมกุยไดซอมิโอเนเปกาสวาเลจิมนักองจิมยิงเกซาเรจิวาริกาปีดูริฮากัมเปเลมิโอเนเรงเสชองนิจายาปาเรงกัมเปเลมิโอเนเรงสจองทูลาเรงสกงสิตันเนชินคาเวปูบองตัตตุจาไดเปဖြစ်ปွားเกยาစကောင်စီက50ခန့်သေဆုံးပြီးထိခိုက်ဒဏ်ရာရမှုများပြားတယ်လို့ရှင်ပူပေါင်းတပ်ဖွဲ့တွေဘက်ကလည်းထိခိုက်ကြဆုံးမှုတွေရှိခဲ့ပါတယ်ကချင်ပြည်နယ်မန်စီမြို့နယ်မူဆင့်ရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ကပစ္စည်းသွားပို့ခိုင်းလိုက်တဲ့ဒေသခံအမျိုးသား3ယောက်ဟာတလားကျော်ကြာတဲ့အထိအိမ်ကိုပြန်မရောက်လာပဲပျောက်ဆုံးနေတယ်လို့မိသားစုနဲ့နှိဆက်သူတွေကဆိုပါတယ်
အသေးစိတ်ကိုတော့ကချင်သတင်းဌာနကစမီရသတင်းပေးပို့ထားပါရယ်။မူဆင်ရွာမှာတပ်ဆွဲထားတဲ့စစ်ကောင်စစ်တပ်ရဲ့တိုးတက်ယူမှုဟိန်းထက်ရှိန်းကပြည်ခရစ်စွန်လာရှိရနေ့မှာမူဆစ်ဒေသခအမျိုးသားတုံးဦးကိုရှမ်းပြည်နယ်မူမောက်မြို့ထဲမှာရှိတဲ့ခမရ348တပ်ထဲကိုဆိုင်ကီတစည်းအပါဝင်ပစ္စည်းတချို့ကိုပို့ဖို့ဇေလွတ်ရာကနေအဆက်တွယ်ပြတ်တောက်သွားတာဖြစ်တယ်လို့မြစ်သားစုနဲ့နေဆက်တဲ့အမျိုးသမီးတူကခင်ဂျီကိုပြောပါရယ်။အဲ့ကြာလေခိုင်းတာပါရှင်ဖဲ့အင်ကောင်းကနေမှအဲ့လိုမျိုးဖဲ့အင်ကောင်းပုံကအဲ့ကြာခိုင်းတဲ့ပုံကလည်းခေါ်ရတာရှင်တချို့ပထမတတုပ်ပြီးသွားတာပေါင်းဖြူပြီးသုံးလတတုပ်မှဖြစ်တာရှင်ဆိုင်ကယ်နဲ့ဆိုင်ကယ်သုံးစီးရနဲ့စီးရမုံမိတ်မှာပိုးပဲမှာတကြီးရဒီကိုစီးပြမို့ယူသွားတာဟုတ်စားပေါ့နော်ကျမပြောရမယ်ဟိုရှင်းရနေရထပ်တာဆို17ရက်နေ့ဒီလိုဖုံးပြောတဲ့ကျမကိုဟုတ်စတေးနောက်ပိုင်းမှာပြောခဲ့တော့လားမန်စီမြို့နယ်မူဆင်ရွာကနေမိုးမိတ်မြို့ကိုရောက်ဖို့တရက်ခီးတာကြပေမဲ့လို့မူဆင်ဒေတာခအမျိုးသားသုံးဦးဟာဒီကနေ့ချိန်ထက်အဆက်အသွယ်မရတော့တဲ့အတွက်မြစ်သားစုဝင်တွေကဒုတက်ရီမိုဟိန်းထက်ရှိအပါဝင်တက်ဆိုင်ရာစစ်တပ်စခန်းကတာဝန်ရှိသူတွေကိုဖုန်းဆက်မေးမြန်းပေမဲ့ဖုန်းလက်ခံဖြေကြားတာမရှိသေးဘူးလို့လည်းဒေတာခန်တူကခုလိုပြောပါတယ်ကျမဘယ်လိုတာဝန်ယူမလဲဘယ်လိုလေးဆောင်ရပေးမလဲကျမလည်းပြောလိုက်ပါကျမဖုန်းကိုကိုင်ပြီးတော့ဟုတ်နိုင်လို့မရဘူးဖြစ်နေရောလေနိုင်ငံရေးရတယ်လည်းအချိန်လေးမကောင်းတော့ခါကြတော့မိုးမိတ်ထိဆိုတော့လည်းကိုကလည်းစစ်သားဆိုတော့ဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်ဆိုတော့သူတမလည်းမရှိဘူးဆိုတော့ကျမမလိုက်ဖြစ်ခနဲ့ဖုန်းလေးနဲ့ပဲဆက်တွေ့လိုက်ကြပြောင်းဆုံးနေတဲ့မူဆစ်ဒေတာခါမျိုးသားတုံးဦးဟာကိုမင်းတိန်ထေကိုတက်ထွန်းအောင်နဲ့ကိုအောင်စိုးပိုင်တို့ဖြစ်ပြီးတော့အသက်20ကျော်နဲ့30ဝန်းကျင်နဲ့ဖြစ်တယ်လို့လည်းသိရပါတယ်စစ်ကောင်စီလက်ထက်မှာတစထက်တစမြင့်တက်လာတဲ့ကုန်စည်နှုန်းနဲ့အတူဝင်ငွေနဲ့ထွက်ငွေမမျှတမှုပြဿနာကြောင့်မိသားစုစားဝတ်နေရေးပိုပြီးတော့ကျက်တဲလာတယ်လို့အိမ်ရှင်မတွေနဲ့ဝန်ထမ်းတွေကတညီတညွတ်တဲ့ညှိတွားလာပါတယ်။တန်လွင်ထိုင်းကမင်းဟန်တလမုံကစူးစီးထားပါတယ်။မိဘချောင်းသုံးကုန်ပစ္စည်းတွေဖြစ်တဲ့ဆန်အပါဝင်အခြေခံစားတော့ကုန်စည်နှုန်းတွေဟာစစ်တပ်အာဏာသိမ်းတဲ့နှစ်ခွဲကျော်ကာလအတွင်းစစ်ကောင်စီရဲ့စီမံခန့်ခွဲမှုအလွဲတွေနဲ့အတူတင်းကျပ်ထားတဲ့ကန့်သက်ချက်တွေကြောင့်ဈေးပြန်မကျပဲတကြွတကြွမြင့်တက်နေတာပါ။အိမ်ရှင်မတဦးကတော့စစ်ကောင်စီလက်ထက်ကုန်စည်နှုန်းတွေအဆမတန်ကြီးမြင့်လာတာကြောင့်ဝင်ငွေနဲ့ထောက်ငွေမျှတမှုပြဿနာကိုအကြီးကျယ်ရင်ဆိုင်နေရတယ်လို့နေ့စဉ်ပုံမှန်စားတော့ဖို့ပင်ခက်ခဲလာတယ်လို့တန်တင်တိုင်းကိုပြောပါတယ်။ဝင်ငွေနဲ့ထောက်ငွေရတော့မမျှတဘူးပေါ့။မမျှတဘူးဆိုတာဝင်ငွေကျတော့ပုံမှန်မရှိဘူးလေ။တစ်ခါကျရင်5,000ရရင်ရတယ်1,000ရရင်ရတယ်ပေါ့။ကျွန်မကဝယ်ရတာကြတော့တနေ့ဝင်ဖြစ်ချက်ပြရပဲကျန်တာဘာမှမပါရင်တောင်မှသူက4,000တော့ပုံတယ်။ကိုအရင်အဆိုတနေ့ကို5,000ဝင်အောင်လဲကိုမိသားစုမှာစားလောက်တယ်လေ။တယောက်လုံးစားနဲ့အလုံးစားလောက်တော့ဘူး။အခုကျတော့တယောက်လုံးစားနဲ့လည်းစားမလောက်ဘူး။ကိုကလိုင်းလုံးဖို့လည်းအလုံးအကန်ကလည်းအဆင်မပြေနေဘူး။ဈေးသာတက်နေတယ်၊ကုန်စည်နှုန်းတက်တယ်၊ငွေကြီးဖောင်းပွားတယ်၊ငွေ1,000နဲ့2,000နဲ့ထုတ်တယ်။အဲ့လိုမျိုးတွေသာလုံနေတာကိုရဲ့လက်လုံးလက်စားသမားတွေပဲဒီကတော့ထိတာပေါ့။တရရိတ်တက်နေတဲ့ကုန်စည်နှုန်းဟာစစ်ကောင်စီရဲ့ကျပ်1,000တန်ငွေစက်ကူအသေးထုတ်ဝေမှုကြောင့်အရင်ကာလထက်ကုန်ပစ္စည်းတမေကို10ရာခိုင်နှုန်းကနေ15ရာခိုင်နှုန်းအထိကိုစည်နှုန်းတွေထပ်မံမြင့်တက်လာတာပါ။ပုဂ္ဂလိကဝန်ထမ်းတဦးကတော့ကုန်စည်နှုန်းတွေမြင့်တက်နေပေမဲ့လောက်ကလစာနှုန်းထားတွေမြင့်တက်လာမှုမရှိတာကြောင့်အသုံးစရိတ်တွေကိုချွေတာသုံးဆွဲနေရပေမဲ့ဝင်ငွေနဲ့လောက်ငှမှုမရှိတဲ့ပြဿနာကိုကြုံတွေ့နေရတယ်လို့ပြောပါတယ်။ကွာဟာသွားတဲ့အချိန်ဒီမှာဝင်ငွေရပုံပုံမှန်ပဲအရင်တုန်းကလည်းအာဏာမသိခင်တော့လည်းကျွန်တော်တို့ရဲ့ဝင်ငွေကဒီလောက်ပဲအခုလည်း9လလားဆိုမှ9လောက်ဒီလောက်ပဲပေါ့နော်ဒါတော့မှတစ်ခါတလေမှဖြတ်တောက်တာတွေအေးရှိရဲဟိုအလုံးနောက်ကြတာတို့ဘာလို့ကြောင်းမျိုးမျိုးကြောင်းအောင်ပြက်ကွက်တာမျိုးတွေရှိရခါကြလို့ရှိရင်အာလောကလာသားတွေအဖြတ်ခံတာတွေတောင်ရှိရပေါ့နော်ဆိုတော့ချစ်ကုန်ပြီးတော့မိဖို့ကြောင့်3စိတ်ကောအိမ်3စိတ်ကောအိမ်3စိတ်ဆိုတာတခြားဟာကိုပြောမဟုတ်ပေါ့နော်မိ3မေရေ3မေပေါ့ရှောရာဖတ်တိုင်းလုံးမေပေါ့နော်ဆိုတော့ဒီလိုမျိုးအ3စိတ်ဒီအကုန်လုံးချစ်ချုပ်ပြီးတုံးနေရတာမှာအခုလက်ရှိရနေတဲ့ဝင်ငွေကမလောက်ငှောက်စစ်ကောင်စီကတော့ပြည်သူတွေစားဝတ်နေရေးပြည်လည်မှုရှိစေဖို့အခြေခံစားတော့ကုန်စည်နှုန်းတွေအပါအဝင်ကုန်စည်နှုန်းတည်ငြိမ်ရေးထင်းထင်းဆောင်ရွက်နိုင်ဖို့အတွက်ဆိုပြီးဤတောင်စုကုန်စည်နှုန်းတည်ငြိမ်ရေးကုမ္ပဏီကိုပြီးခဲ့တဲ့ဇွန်လ29ရက်နေ့မှာဖွင့်စည်းထားတယ်လို့ထုတ်ပြန်ထားပါတယ်။ကမ္ဘာ့ဘဏ်ကတော့စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းချွတ်ချုံကျနေတဲ့မြမစီးပွားရေးအခြေအနေဟာလက်ရှိအခြေအနေကိုလည်းမထူနိုင်သေးပဲမူဝါဒအမှားတွေကြောင့်ထက်ထက်ကကကျလာခြင်းတွေကတိုင်းပြည်စီးပွားရေးကိုရာသပ်ပံထိခိုက်စေမယ်လို့ပြီးခဲ့တဲ့ဇွန်လနောက်ဆုံးအပတ်မှာထုတ်ပြန်ထားပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။